။အရှိမဖြစ်လိုအပ်သောအဟာရ32မျိုးဖြင့်အရက်ကိုလေးချိန်ကိုခန့်စွမ်းအားကိုမကောင်းမှုစေပြီးချက်သက်အတွင်းစီထောက်ခွင့်ပြုမှုမြင့်တွင်ရမှာပါ။သိတာတော့စီထောက်ခွင့်ပြုမှုအတွက်ပြီးတယ်ရှိရော။ဒီချက်ကနေနေရောက်ပါမှာပဲရှိပါမယ်။24ရော25ရောရောက်ပါမှာပဲရှိပါတယ်။ဟုတ်။အေးစိတ်ပါမှာချက်ချက်ရရှိပါတယ်။ဟုတ်။ငွေရောပြောစရာမကောင်း။ငွေရောဆိုမီးဘုံတွေလွတ်တယ်။ဒီလူပန်းတွေလွတ်တယ်။ဗျာဝိရိဖောက်ပြီးပေါ့နော်။အခုကျတော့အဲ့ဒါကြီးလည်းမဆော့ဖြစ်တော့ဘူး။ဆော့ဖြစ်တော့ဘူးဆိုတော့ဟိုတချင်းဆိုရင်အလုံးနဲ့ပဲဖြတ်တန်းဖြစ်ပါတယ်။ဒါပေမဲ့တရင်ချိုးနေကိုတော့ဟိုအများရှိဖို့ပဲ။နောက်ပြီးတော့စီမီလည်းပူတော့မယ်စဉ်းစားတာ။အိမ်မှာပဲလုပ်ပါမှာ။ဟုတ်။ဟိုနေဘက်မှာနေရောပျော်တယ်။ဟိုမီးဘုံလည်းမီးဘုံတော့နေတငယ်ချင်းတွေလည်းရှောက်ဆော့တယ်။နောက်ပြီးဗျာဦးတွေဖောက်တယ်။အဲ့လိုဗျာဦးတွေဖောက်ရရိုးမဖောက်ဘူး။ဟိုတန်ဘူးရဲကိုထည့်ပြီးဖောက်တယ်ပေါ့နော်။ဒါတော့ဒီလိုအဲ့လို20ကျော်30လားနေရဲ့လူတွေအားလုံးဒီလိုပဲလောက်ခဲ့ဝင်လို့ထင်တယ်။အခုကျတော့အလားအဲ့လိုမဆော့ရတော့လေ။အခုကဇာတိလူကြပြောင်းဆိုဟိုပြည်သက်တွေလည်းဟိုပါဘယ်ယူလိုက်ပါ။ဒီနေ့လည်းအဲ့လိုချောင်းဆိုးချွဲတက်တာမျိုးဖြစ်နေတယ်။ဇာတိလူကြောင်းလဲကြောင်းလို့ဒါတောင်မလို့ပြည်သက်တွေကိုဆိုင်ပါ။ဒီချက်မှာကိုချစ်တဲ့မိသားစုနဲ့လည်းဆက်သွယ်နိုင်ပါစေလို့